มิงลาวาขมยาณท่องนั้นสัตว์คุณเองนูเวมบาลาเซียนี่ด้วยมูลีวดานเนสลาบิดาตริมยาโกนี่วีโรมูลีวดานเนสลาบิดาหนุนจามูซิธานามาทบเพียงจินยาวาเมขมยาลงเกเรนั้นสัตว์ลีนายด้วยกาพิบอเกเรญาบูเจนเชนิมยามากระเชนบีเนมานูเวมบาลาเยปงมันบูเจนเอาต้องดีกรีเซซีเยยอนเอเกบีมันลีนายดาจีนี่วีโรเนมูบีเนรุมาโนเวมาลาเยปงมันบูเจนโนแท2ดีกรีเซซีเยเนชั้นมีเนี่ยดาวไม้เนี่ยชีไบนูมาโนเวมาลาเยปงมันบูเจนโนแท3ดีกรีเซซีเยโปเกบีจานไนดาจีเนี่ยปีเนรุมาโนเวมาลาเยปงมันบูเจนขั้นนาชีเกบาเรမျိုးไลทูจาเรญาบูเจนญามาฮาคาမျိုးมา9ดีกรีเซซีเยเนอูดาวမျိုးมา10ดีกรีเซซีเยโตဖြစ်ကြပါတယ်อเมนซองบูเจนซันเจนเตอนีเนก็တော့2022ခုနှစ်နိုဝင်ဘာလ9ရက်နေ့ညနေ3နာရီခွဲချိန်တိုင်းထွာကြမြာရတီဘောမြို့မှာ 34.1 ဒီဂရီဆယ်စီယပ် 63.4 ဒီဂရီဖာရင်ဟိုက်ဟာနိုဝင်ဘာလရဲ့အမြင့်ဆုံးဘူချိန်စံချိန်တည်းဖြစ်ပါတယ်ရခိုင်စံချိန်ဟောင်းမှာ 34 ဒီဂရီဆယ်စီယပ် 63.2 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး2019ခုနှစ်နိုဝင်ဘာလ2ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်မှတ်သားဖွယ်ရာမိုးအချိန်များမှာဖာပုံမြို့မှာ 1.13 လမ်းမှာမော်ဘီမြို့မှာ 1.32 လမ်းမှာပဲခူးမြို့မှာ 3.91 လမ်းမှာနဲ့ပင်လောင်းမြို့မှာ 3.63 လမ်းမှာတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအီဝဲချိန်မိုးလေဝသကြိုလူမှာဖမ်းဝရရှိတဲ့ပုံအရာမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတယန်နေငယ်ဖြစ်ထွန်းနေပြီကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတယန်တင့်တင့်မှာအတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းသောဒေသတွေမှာတယန်တင့်တင့်မှာအတိမ်ထူထပ်နေပြီကျန်ဒေသတွေမှာတယန်နှဲငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရတရုတ်ပြည်မှာကြီးပေါ်မှာတွေ့တန်းထိုးစင်းလာတဲ့လေပြင်းအများပေါင်းတဲ့ဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာကြများအရဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတို့မှာဖြစ်ပေါ်နေတယ်လီဖီးယားနဲ့ယမန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလီဖီးယားနဲ့ယမန်ဟာနောက်72နာရီအတွင်းဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာမုန်တိုင်းငယ်ဖြစ်သောပုံမောအကောင်းလာနိုင်ပြီးအနောက်အနောက်မြောက်ဘက်သို့ဆက်လက်ရေရှားက17/7/2021ရက်နေ့မှာအိန္ဒိယနိုင်ငံတမိနာဒူမြောက်ပိုင်းကမ်းခြေနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့အင်ဒါပရာတိတောင်ပိုင်းကမ်းခြေကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတည်ရနေငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်လိုမှာတည်ရတင့်တင့်မှအတိမ်ထူထပ်နေပါဗျ။မြမပင်လယ်ပြင်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြင့်မှာမြမကောင်းနဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။မနက်ဖြန်နံနက်ထီခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနဲ့မန္တလေးတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်၊သခိုင်းဒေသကြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီးနဲ့ချမ်းပြည်နယ်မြောက်ပိုင်းတို့မှာတည်ရတင့်တင့်ဖြစ်ထွန်းပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ။
နေပြီးတော့နေနေတူအိုက်တို့မနေ့ပြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဒီတဝိုင်အတွက်မနေ့ပြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရပါမယ်အနည်းဆုံးဘူးချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဒီတဝိုင်အတွက်မနေ့ပြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာတည်ရင်တင့်တင့်ဖြစ်ထွန်းပါမယ်။အနည်းဆုံးဘူးချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်အနေနဲ့ကတော့နေပြီးတော့သခိုင်းဒါကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးအကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။လေဖျားနဲ့ရဝန်းအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာကြများအရဘင်္ဂလားပင်လယ်ော်ရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်ော်နောက်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေဖျားနဲ့ရဝန်းဟာဆက်လက်တည်ရှိနေပါတယ်။ဆိုပါလေဖျားနဲ့ရဝန်းဟာနောက်12နာရီတွင်ဘင်္ဂလားပင်လယ်ော်နောက်တောင်ပိုင်းမှာမုံတိုင်းငယ်ဖြစ်ပုံမအကောင်းလာနိုင်ပြီးအနောက်အနောက်မြောက်ဘက်သို့ဆက်လက်ရွေ့လျားက17/7/2021ရက်နေ့မှာအိန္ဒိယနိုင်ငံတမိနာဒုမြောက်ပိုင်းကမ်းခြေနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့အင်နာဘရာဒေတောင်ပိုင်းကမ်းခြေကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။တတိပေးနှုတ်ဆော်ချက်အဆိုပါလီဖျားနဲ့ရဝင်းရဲ့အချိန်ကြောင့်10/7/2021ရက်နေ့မှာ13/7/2021ရက်နေ့အတွင်းနေပြီးတော့စကိုင်းဒေသကြီးအောက်ပိုင်းမန္လီတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။